ဒုတိယကိစ္စကိုပြောရမယ်။နီပူချွေမင်းရဲ့ပါရမီကဘာကြောင့်ဒီလောက်ထူးချွန်နေတာလဲတိလားမင်းရဲ့ခန္ဓာကိုယ်ထဲမှာစစ်မှန်တဲ့ငကားသွေးမျိုးဆက်တင်မကပဲမကောင်းဆိုးဝါးမျိုးနွယ်ရဲ့ကောင်းကင်မိစ္ဆာသွေးမျိုးဆက်ပါစီးဆင်းနေလို့ပဲမင်းမေကမကောင်းဆိုးဝါးအရှင်ရဲ့ညီမဟုံရဲ့စီနီယာပဲဟုံရဲ့အတော်သူအသက်ရှင်နေသေးလားတည်သွားပြီသူ့ကိုနီမီသားစုကမြေအောက်မွေးဖွားရေးစခန်းထဲမှာနှစ်ပေါင်း300ကျော်ဖမ်းဆီးကျုံနှောင်ထားခဲ့တယ်။ကလေးဘယ်နှစ်ယောက်မွေးခဲ့ရမှန်းတော့မသိနိုင်ဘူး။နောက်ဆုံးမှာတော့အသက်ဆွမ်းအားကုန်ခန်းပြီးတေဆုံးသွားခဲ့တယ်။ရဲမိသားစုကမွေးဖွားလာတာ။ရဲအကိုကြီးစိတ်အေးထားပါဦးဒီလိုကိစ္စမျိုးကအထောက်ထားမရှိပဲရှောက်မပြောသင့်ဘူးမဟုတ်ရင်လူသက်သားတစ်လက်ဖြစ်သွားနိုင်တယ်။ထားလိုက်စမ်းပါချမ်းဖို့ဖုန်ကြီးเจ้าကဖုန်ကြီးတွေမဟန်ဆောင်နဲ့တော့ချမ်းဖို့ဖုန်ကြီးเจ้าကဟိုးအရင်ကတည်းကပျက်စီးယိုယွင်းနေပြီပြီးခုံဖုန်ကြီးမင်းတောင်အောက်မှာလှုပ်ဝက်ထားတဲ့ကိစ္စတွေမရေမတွက်နိုင်အောင်ရှိတယ်မင်းအတိတ်ပဲမရှိတာတွေပြောနေတာပဲမယုံရင်နမယ်တွေနဲ့နေရလိပ်စာတွေကိုတစ်ခုချင်းရွတ်ပြရမလားရဲမိသားစုရဲ့မြေအောက်လှုပ်ဝက်စခန်းကဗမာလဲနီမိသားစုရဲတိုက်ရဲ့အောက်တက်တဲ့မှာဒါဆိုငါကိုယ်တိုင်သွားကြည့်မယ်ရက်ပါဘသူလဲအမိပြောပါထဲဆန်းတခင်ကြီးကဘသူများလဲဘာကြောင့်နီမိသားစုရဲ့အိမ်တော်ထဲအတင်းဝင်လာတာလဲကျေးဇူးပြုပြီးအကြောင်းပြချက်တစ်ခုတော့ပေးပါမဟုတ်ရင်ဘာဖြစ်မလဲဒါသူတော်စင်စီနီယာဖြစ်နေတာကိုဟုတ်တယ်စီနီယာကြွားရောက်လာတာကိုမသိခဲ့မိလို့ကြိုဆိုဖို့နောက်ကျသွားပါတယ်ခွင့်လွှတ်ပေးပါငါ့ကိုပြောစမ်းအဲ့ဒီအညစ်အကြေးနေရရဲ့ဝင်းပေါက်ကဘယ်မှာလဲဘာအညစ်အကြေးနေရလဲကျွန်တော်တခါမှမကြားဘူးပါဘူးမင်းမပြောရင်ငါကိုယ်တိုင်ရှာရတော့မယ်မလုပ်ပါနဲ့တွေ့ပြီအထဲမှာတန်လောင်အိမ်1000ကျော်တောင်ရှိနေသေးတယ်နီမိသားစုကတကယ်တရိษံတွေပဲလူတဘာဝကဒီလောက်တောင်ပျက်စီးနိုင်ရသလားမကောင်းဆိုးဝါးတွေထက်တောင်ကိုကြောက်ဖို့ကောင်းတယ်မင်းတို့မိသားစုတစ်ခုလုံးတည်တဲ့တယ်ကျွန်တော်ကခေတ်တစ်ခေတ်ကိုဖိနှိပ်နိုင်တဲ့ပါရမီရှင်မှာကျွန်တော်ကိုမတက်ပါနဲ့အနာဂတ်ကြီးရှိသေးတယ်ဒီမှာမသေးရသင့်ဘူးနတ်ဖျားခမ်းမကြီးကဲပါအောင်ကျွန်တော်တစ္ဆာခံပါမယ်နတ်ဖျားခမ်းမအတွက်အသက်ပေးအမှုထမ်းပါမယ်တော်တော့မအော်နဲ့တော့နတ်ဖျားခမ်းမရဲ့ဌာနချုပ်တောင်ငါတို့ဖြက်လူနီးပါးဖြစ်ခဲ့ပြီးရဲချင်းချန်ကဒီလိုမပြောခဲ့ဘူးငါတို့အလှည့်စားခံလိုက်ရတာပဲကျန်းချင်းဖုံးငါမားခဲ့တယ်တကယ်မားခဲ့တယ်။ရွင်ရဲကမင်းကိုလက်စားချေဖို့လူရှာခိုင်းခဲ့တာသူကမင်းကိုဒုက္ခရောက်စေချင်တာ။ငါမလိုက်နိုင်ရင်သူကငါ့ကိုတတ်မယ်လို့ချိန်ချောက်ခဲ့တာ။ရဲချင်းချန်မင်းကြောင့်ငါတို့ဒုက္ခရောက်ကုန်ပြီ။ချင်းဖုံးအရင်ကတန်ရောစင်ကိုထောက်ထားပြီးငါ့ကိုတနာပါအောင်။ငါလိုအားနေတဲ့မိန်းကလေးတစ်ယောက်ကရွင်ရန်ကိုဘလို့ရှင်နိုင်မှာလဲအားလုံးသူ့အတင်းအကျပ်ခိုင်းစေတာပါအရင်တုန်းကငါ့ကိုအစိတ်ခက်ခဲ့တာလဲသူခိုင်းလို့လားသူ့ရုပ်ရည်ကဖြူစင်တယ်လို့ထင်ရပေမဲ့အရင်ကကြမ်းကျဉ်ဖုံးကိုအစိတ်ခက်ခဲ့တယ်လို့ကြားတော့မယုံခဲ့ဘူးအခုတော့ယုံသွားပြီအစိတ်ပြင်းတဲ့မိန်းမပဲတက်ပစ်လိုက်ကိုယ်ကိုင်းသားချင်းတောင်ဒုက္ခပေးတဲ့သူမျိုးမထားသင့်ဘူးနှလုံးသားကမွေးစိတ်လိုရက်ဆက်တယ်ရှင်ဖုံးငါနောင်တရတယ်တကယ်နောင်တရတယ်အရင်ကတန်ရောစင်ကိုထောက်ထားပြီးအခွင့်အရေးတစ်ခုပေးပါဦးငါမင်းရဲ့အိမ်တော်မှာအမှုထမ်းမယ်တသက်လုံးပြုစုဆောက်ရှောက်မယ်ယုံစရာကောင်းလိုက်တာတက်တာကောင်းတယ်လက်တစ်ချက်နဲ့တည်သွားတာတောင်သူ့အတွက်တက်တာလုံးသေးတယ်မင်းတို့ကသူနဲ့တဖွဲ့တည်းမဟုတ်ဘူးလားနားလည်မှုလွဲတာပါငါတို့သူနဲ့ဘာမှမဆိုင်ဘူးငါတို့အားလုံးသူ့လက်စားမှုခံခဲ့ရတာသူကလှဲ့ကွက်များပြီးနတ်သားကိုင်းနဲ့ငါတို့ကြားဆက်ဆံရေးပြတ်အောင်တမင်ရန်တိုက်ပေးခဲ့တာချမ်းသခင်လေးကျေးဇူးပြုပြီးသူ့ရဲ့လှည့်စားမှုတွေမဝင်မိပါစေနဲ့တကယ်တော့မင်းတို့လည်းရဲချင်းချန်နဲ့အတူတူပဲဒါပေမဲ့ဒီနေ့ကငါရဲ့မင်္ဂလာနေ့ဖြစ်နေတော့လူအများကြီးမတက်ချင်ဘူးနည်းနည်းလောက်ပဲတက်ပြီးမင်းတို့ကိုလွှတ်ပေးလိုက်မယ်မင်းတို့လည်းတော်လောက်ပြီးအိမ်ထဲဝင်ချင်ရင်ဘယ်လိုလုပ်ရမလဲပြောကြအခုဘယ်လိုလုပ်ကြမလဲတတိယဆရာကြီးကတောင်ကြီးတစ်လုံးလိုတကားရှိမှပိတ်ရက်နေတယ်ငါတို့အားကုန်ထုတ်ပြီးစူးစမ်းရင်တော့မဝင်နိုင်ဘူးဆရာချိုင်းမြန်မြန်လာကူပါအောင်သူတို့သမီးကိုအရင်ချီလိုက်
မြ မြန်